ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ဆယ်လီပေါ်ချန်နယ်ကနေပြီးတော့ပြန်လည်လို့ကြိုဆိုလိုက်ပါတယ်ရှင်ပရိသတ်များရှင်အခုတင်ဆက်ပေးချင်တဲ့အကြောင်းအရာလေးကတော့ဒရိုက်တာဟိန်းဆိုးကခေါ်မြိုက်လေအစီအမဲဆိုတဲ့အကြောင်းတကွက်ပြန်ထုတ်ပြလိုက်တဲ့ချူလေးအကြောင်းပဲဖြစ်ပါတယ်ရှင်ပရိသတ်ကြီးအမတီဗီ4မင်းသမီးချော်လင်းချူလေးကတော့သူမရဲ့နာမည်ကိုဂျူနီယာတယောက်ဆောင်မင်းမီမီကိုရဲ့နောက်
ဖြစ်ပါ रे အဲ့ဒီနောက်မှာတော့ပြဿနာရဲ့အကျိုးဆက်အနေနဲ့အောက်ဖဲလေကျင်ကိုခံခဲ့ရပါ रे သူမကတော့အနုပညာလောကကနေမိမိပြီးတော့ပြောက်ွယ်မသွားချင်ဘူးလို့အင်တာဗျူးတွေမှာဖြေကြားထားတဲ့အတိုင်းဝေဖန်တိုက်ခိုက်မှုတွေခံနေရပေမဲ့သူမရဲ့အလုပ်ကိုပဲဆက်လက်လုပ်ဆောင်နေရဖြစ်ပါ रे အခုတစ်ခါမှာတော့ဝိညာဉ်ခေါ်ပွဲဆိုတဲ့ဆက်လက်တွဲလေးရှိုက်ကူးဖို့ပြင်ဆင်နေကြောင်းနဲ့ သူမရဲ့ Facebook Social Media ကနေချပြန့်နေတာဖြစ်ပါတယ်ပရိသတ်ကြီးများအတွက်တင်ဆက်ပေးလိုက်ပါတယ်နော်ပရိသတ်ကြီးကအနုပညာသတင်းလေးတွေကိုပပပပလေးကြည့်ချင်နေဆိုရင်တော့ကျမတို့ရဲ့ celepop Channel ကို subscribe လေးနှစ်ခဲ့ပြီးဖို့မမေ့နဲ့နော်အားလုံးလည်းနောက်တစ်ခေါက် video လေးမှာပြန်လည်ပြီးတော့ဆုံတွေ့ကြပါရစေ